ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်များဟာမဲ့ SD စပွဲမှာအီရန်ပါလာပြီအီရန်နဲ့ SD နဲ့ထိတိုက်စစ်ဖြစ်နေပြီစစ်ဖြစ်ပြီဆိုတာနဲ့အားလုံးမျှော်လင့်ထားသလိုပဲသူ့ဘက်ကိုယ့်ဘက်ဆိုပြီးတော့ဘက်ကွဲသွားတယ်တစ်ဖက်မှာအမေရိကန်ရက်တည်မယ်ဆိုရင်တစ်ဖက်မှာတရုတ်နဲ့ရုရှားရက်တည်မယ်ဒါစစ်ရဲ့သဘောတရားဆိုတဲ့အတွက် SD ရဲ့နောက်မှာအမေရိကန်ရှိတယ်အမေရိကန်ရှိတဲ့အတွက်နေတို့လည်းပဲရှိနိုင်တယ်။အီရန်နောက်မှာကတရုတ်ရှိတယ်ရုရှားရှိတယ်။ဒါကြောင့်မလို့ WW3 တတိယကမ္ဘာစစ်ကန့်သက်စစ်ပွဲလာပြီလို့ပြောလို့ရတယ်။ဟုတ်ပြီကန့်သက်စစ်ပွဲဖြစ်တာနဲ့ကမ္ဘာမီးလောင်သားကောင်ချနေ။တတိယကမ္ဘာစစ်ဖြစ်ရင်ကမ္ဘာမီးလောင်ရင်သားကောင်ချနေမယ်။ဒါကြောင့်မလို့နိုင်ငံငယ်လေးတွေဟာတန်တမာရေးအခင်းကျင်းမှာစစ်ရေးတန်တမာရေးမပါနိုင်ဘူးဆိုရင်ပဲလော်ကြားကိုစားညက်မယ်။ကျွဲနှကောင်ချားကမြေစာပင်ဖြစ်မယ်။ဒါကြောင့်မို့လို့ဖွံ့ဖြိုးဆန်းနိုင်ငံငယ်လေးတွေအဖို့ကတန်ရေးတမန်ရေးမှာအကဲဆက်နေတဲ့အချိန်ဖြစ်တယ်။အဲ့ဒီလိုပဲတတိယကမ္ဘာစစ်ဖြစ်ပြီဆိုတာနဲ့အမျှနောက်ဆက်တွဲအကောက်ခွန်စစ်ပွဲတွေလာမယ်။ဟောအဲ့ဒီနောက်ပိုင်းမှာတော့ကမ္ဘာစစ်ပွဲပြက်ကက် recession and depression ဆိုတာလာမယ်။အဲ့ဒီအနေအထားတွေကိုကြံ့ကြံ့ခံရင်ဆိုင်နိုင်ဖို့နိုင်ငံငယ်လေးတွေမှာယာရင်လည်းမသွားဖို့ကတိတ်ကိုသတိထားရမယ့်အချိန်တွေဖြစ်တယ်။ဒါပေမဲ့ကျမတို့နိုင်ငံမှာဘာဖြစ်နေကြလဲဒီနေ့ဒီချိန်မှာသာကျမတို့ပြည်သူတွေကကျမတို့တမျိုးသားလုံးမှာစီးလုံးညီညွတ်ချင်းဆိုတဲ့အင်အားတစ်ခုနဲ့လက်ရှိတတိယကမ္ဘာစစ်အနေထား recession and depression လို့ခေါ်တဲ့ကမ္ဘာစီးပွားပြက်ကက်ကိုကြံ့ကြံ့ခံရင်ဆိုင်ရမှာဖြစ်တယ်ဒါပေမဲ့ဒီနေ့ဆိုရင်လက်ရှိဒီနေ့ကျမတို့နိုင်ငံကသတင်းတွေကြည့်လိုက်တယ်တကောင်စင်းကောက်တဲ့အဖွဲ့ကိုတနက်နဲ့ချောင်းပြတယ်အဒီချင်းမင်းဟာကမှဖြစ်သွားတယ်။တကောင်စင်းကောက်တယ်။တကောင်စင်းကောက်တဲ့ဝန်ထမ်းတွေကိုချင်းလက်နက်ကိုင်အဖွဲ့တွေကတနက်နဲ့ချောင်းပြလို့တီးသွားတယ်။ဒါကနှစ်ဖက်လုံးမှတောင်းဝင်ရှိတယ်။တစ်ဖက်ကတကောင်စင်းကောက်မယ်ဆိုတာနဲ့တကောင်စင်းကောက်တဲ့လူတွေကိုတတ်မယ်လို့အတိအင်းကြွေးကြော်ထားတယ်၊ချင်းချောက်ထားတယ်၊တရိပ်ပေးထားတယ်၊တတ်လဲတတ်တယ်။ဒါဆိုရင်အကျောင်းဖွားသမားတွေရန်ကနေကာကွယ်ပေးရမယ့်တောင်းဝန်ကတကောင်စင်းကောက်ခိုင်းတဲ့အစိုးရမှတောင်းဝင်ရှိတယ်။ရှေ့အစဉ်ဆက်ကျမတို့နိုင်ငံသမိုင်းမှာနိုင်ငံအနာကိုထိန်းသိမ်းထားတဲ့တပ်မတော်အစိုးရကနေပြီးတော့ရွေးကောက်ပွဲကြီးကျင်းပခဲ့တဲ့အခိုက်အတန့်တွေရှိတယ်။1960ရွေးကောက်ပွဲရှိတယ်။230ကြာတယ်။1990ရွေးကောက်ပွဲရှိတယ်။အဲ့ဒီရွေးကောက်ပွဲတွေကိုအောင်မြင်စွာကျင်းပနိုင်ခဲ့တယ်။ဘာကြောင့်အောင်မြင်စွာကျင်းပနိုင်တာလဲ။ကျမတို့ကသင်ခန်းစာယူရမယ်။ရွေးကောက်ပွဲကိုအဖြစ်မောက်လုပ်မဲ့လူတွေကိုအူချိုးထားနိုင်တဲ့အတွက်အောင်မြင်စွာကျင်းပနိုင်ခြင်းဖြစ်တယ်။လနဲ့ကိုင်တောင်းချမ်းသူတွေနိုင်ငံတော်သစ္စာဖောက်တဲ့ကိုဥချိုးထားနိုင်တဲ့အတွက်ရွေးကောက်ပွဲကိုအောင်မြင်စွာကျင်းပနိုင်တယ်။ဒီနေ့ဒီချိန်မှာလည်းရွေးကောက်ပွဲကိုမလာခင်မှာကျမတို့ဒကောင်စင်းကောက်ပြီးဆိုတဲ့ကာလမှာရကဒကောင်စင်းကောက်တဲ့လူတွေကိုတတ်မယ်လို့တစ်ဖက်အဖွဲ့အစည်းကကြေညာထားတယ်ဆိုရင်အဲ့ဒီအဖွဲ့အစည်းရန်ကနေဇက်ဖက်သမားကြီးရန်ကနေကာကွယ်ပေးရမယ်တောင်းဝန်အစိုးရမှရှိတယ်။ဒါအပြင်ဒကောင်စင်းကောက်မယ်ဟေ့ဆိုကြေညာကလေးကတဆက်တည်းအနေနဲ့ပြည်သူကိုအသိပညာပေးလုပ်ငန်းလုပ်ရမယ်။ဒါပေမဲ့အစိုးရကအသိပညာပေးလုပ်ငန်းမလုပ်ခဲ့ဘူး။မနေ့ကဆိုရင်နိုင်ငံပါမီဒီယာတွေကနေပြီးတော့နှိမ့်စင်နဲ့မြ၊ကျွန်တော်တို့အသိပညာပေးရမယ်ပြည်သူလူထုကို။ဒကောင်စင်းကောက်တဲ့ဆိုတာဆိုရတဲ့ကောက်တာမဟုတ်ဘူး၊ရွေးကောက်ပွဲအတွက်ကောက်တာမဟုတ်ဘူး၊ပြည်သူအတွက်ကောက်တာ။ဒကောင်စင်းဘာကြောင့်ကောက်ရရဲဆိုတဲ့ဒကောင်စင်းကောက်ရတဲ့အကြောင်းပြည်သူကိုပညာပေးရမယ်။နောက်တစ်ခုဒီဒကောင်စင်းကောက်တဲ့အတွက်ဘလို့အကျိုးဆက်တွေရနိုင်မလဲပြည်သူကိုအသိပညာပေးရမယ်ဥပမာပြီးခဲ့တဲ့ကိုဗစ်ကာလအစိုးရကလည်းပြည်သူကိုအသိပညာပေးတယ်အမှုပညာနဲ့နိုင်ငံတော်ကိုတည်ဆောက်တယ်ဥပမာလက်ကိုခဏခဏဆေးရပါလူစုလူဝေးရှောင်ရှားပါနှာစည်းချောင်းစိုးရင်အုပ်ထားပါဆိုတော့ဖြုတ်ပြေးဆောင်ဒီတချင်းကိုကြားတာနဲ့ကလေးတိတိလေးရနေစပြီးတော့ကိုဗစ်ကာကွယ်ကိုကိုဗစ်အန်ဒီရဲ့ဘလို့ကာကွယ်ရမလဲဆိုတော့အသိရှိတယ်ဒါဟာနိုင်ငံတော်ကိုအမှုပညာနဲ့တည်ဆောက်ခြင်းဒီလိုပဲတကောင်စင်းကောက်မယ်ဆိုရင်တကောင်စင်းကောက်မယ်လို့စပြီးတော့ကြေညာလိုက်တဲ့နေ့ကစပြီးတော့လူထုရဲ့ရင်ထဲမှာတကောင်စင်းဘာကြောင့်ကောက်ရတယ်ဆိုတဲ့အကြောင်းနဲ့တကောင်စင်းကောက်ရတဲ့အကျိုးကိုအမှုပညာရှင်တွေရဲ့အင်အားကိုယူပြီးတော့လူထုကိုပညာပေးရမယ်လုပ်ငန်းကိုလုပ်ရမှာဖြစ်တယ်ပြီးတဲ့အချိန်ကဆိုလို့ရှိရင်နော်ရုပ်ရှင်မင်းသားမင်းသမီးတွေအစိုးရတွေ905တွေအကုန်လုံးကိုအစိုးရကနေရုပ်သိမ်းပေးလိုက်တယ်နိုင်ငံတော်ကြီးညိုပြက်စင်မှုအဲ့ဒီမှာဖွေးဖွေးတို့မြန်မာပြည်ထဲမှာပြန်ပေါ်လာတယ်တက်တူးဘလက်ဘွားနေပေါ်လာတယ်ပြည်ဒီဦးတို့အိန္ဒါကျော်စင်းတို့ဝိုင်းတို့ခင်ဝင်းဝါတို့ဝန်ထမ်းတွေစီဒီယံလုပ်ဖို့
tuai tu long so gede hari ga, gede mi bebo ma gede mi suri tayu gede. Eri cima. Nubi nyasi ni ngaya ngah, bok ma bepia bilai de suya, jodeng bilai de suya ga sekarang tu kong biole. Nubi nyane nengen aku di sao me de. Tha soin eri nubi nyasi ni aku paja nengen aku di sao thale. Takang sian kau me sura ga, eri nubi nyasi ni ane nengen aku di sao ya ma pia de. Tiada di sini, adi lumiu ni, jauh dia adi penyapa sih masih dia kajar lo, lulu ka adi takang sen kau tahu, apu lulu cendol. Takang lebe tiada di sini, tiada soal pihak malungan ni lude, ha ka ma, takang sen kau dah pergi ke tatari sih, no mandi masuk sini lebe, mandi tangga tamaka mandi le supio, jenya jadi cote. Siapa tangga di ni ne, setega jema me takang sen kau lulu jema, bumbau bumbau jema biu ban ne supio. Tangga tamaka mana lihat suvio, sahaja itu jare, kanggo jare. Tamaka sura, pali, nyamanu piyi, silo nyinyo cie. Mana lima, priye priye, tinja ni le tangga ro, sendu ni, miobo mana tang cici. Toto, lecho yilu apa dia mabi le apaega, tangga tamaka mana lihat mi tabio. No, esih takang sen kau yumu le, piamau longan ni luar jare. Adi lu piamau luda gu be, hot de. Hold the yaw yaw, ma the yaw yaw, lulu ka tau kha ni jare. Pa chang le, di da kao sen kao yu yare a chao ne a jo gu, lulu gu, di bi nya bi lo ngang ma lo khe lo pite. So ro, na pa lo ma dao wen si ye, na pa lo ma a ne jare si ye, so a ta gu biola. So ro, eri na pa lo ngang, di chai ma da, a pi ta ku gu, li miya sa, siya ma dwe ge bu so yin. Jamaru na ngay, na ga gu, si sa po dwe, kama ji ga, dati ya kama se gu, u di ni re chai ma, no? Tak jauh macam ni mah, dasi ziri terlalu me, suri ziri terlalu me, nong kongsi nong ni terlalu me. Ani lo ni tahu tu kuku, napa apa ziri ka, mana ngan ni ka, ngaruh nangen lo, ngaruh nangen dah jauh, ngaruh perlu jauh piye ya malay soye. Demokrasi ku usah piye ya mahu pay, perlu ku usah piye ya mahu pay ni nangen dah ku usah piye ya mah cing piye de. Tak jauh lo, pay tu pay piye ni pasi. เป็นปกูเป็นพี่เป็นลูกพ่อซีเป็นพี่เป็นไอ้ที่ลูกปกูไอ้เต็มพ่อดีไอ้พ่อซีดีลูกสาวจ้าจะมารู้ยามาไหนเงี้ยเนี่ยจะมารู้ยามาไหนเงี้ยตายอะปอมายามาไหนเงี้ยตายลูกจะมาเปลี่ยนยามาไหนเงี้ยลูกเปลี่ยนยามาไหนเงี้ยสูเรจ้วยกระเช้ากระยากระยิ่งเช่นปีเงี้ยอารมณ์เปล่าเนี่ยยามาไหนเงี้ยตายสูเรจ้วยตายเงี้ยตายตัวเสียงอารมณ์เปล่าเนี่ยสูร เป็นปกูเป็นพี่เป็นลูกพ่อซีเป็นพี่เป็นทั่วทุกทั่วโลกสองเจ็ดเหรอจะมารู้ไหนเงี้ยเนี่ยจะมารู้ไหนเงี้ยตายเนี่ยมีอุตตาโจซีว่าเนี่ยมีอุตตาลงจงยี่ปอมาเป็นเล่าที่ทั่วคู่พิวไหนเลสุเลยปีเดนเนี่ยจะมารู้ตั้งแต่ยามเองจะมารู้ไหนเงี้ยน้อยมีอุตตาลงจงยี่เนี่ยมีอุตตาโจซีปลากูทั่วคู่มาบิวเป็นอันเดียพิเศษเลยส่วนเอ็ดดี้ลูมันเดียเอ็ดดี้อพยพซีมันเดียตีไหนเงี้ยน้อยแต่สับพอดาพี่เด้อ